လာညချမ်းပါရှင်။ပောက်ကြနေည9နာရီသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျွန်မကတော့ရွှေစင်ဝင်းပါရှင်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ဗီဇာစီကံဖောက်ဖျက်တဲ့နိုင်ငံသားတွေကိုသာမကလက်ခံလေးထိုင်ခွင့်ပေးထားတဲ့သက်ဆိုင်ရာအိမ်အခန်းပိုင်ရှင်ဟိုတယ်မိုတယ်အင်းပိုင်ရှင်တွေကိုပါအရေးယူသွားမယ်ဆိုတဲ့သတင်း။ဦးစယ်မြို့105မိုင်ကုန်းသွေးစုံကိုဖွင့်လှစ်ထားပြီးမယ်အယောင်းဝယ်မရှိဘူးဆိုတဲ့သတင်း။သက်ွယ်ဥပဒေပုံမှ66ဂါကြီးနဲ့တရားစွဲဆိုထားတဲ့ Daily 11 Media က CEO ဒေါက်တာတန်းထွန်းအောင်ကကျန်းမာရေးအမှန်ကန်လျှောက်ထားတဲ့သတင်းအစရှိတဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ရန်ကုန်တိုင်းဒေသကြီးမှာဗီဇာစီကံဖောက်ပြတဲ့နိုင်ငံသားတွေကိုသာမကစီကံဥပဒေကိုမလိုက်နာဘဲလက်ခံလေးထိုင်ခွင့်ပေးထားတဲ့သက်ဆိုင်ရာအိမ်အခန်းပိုင်ရှင်ဟိုတယ်မိုတယ်အင်းပိုင်ရှင်တွေကိုပါအရေးယူသွားမှာဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝင်ဝင်ကြီးဦးစော်အေးမောင်ကနိုဝင်ဘာလ25ရက်ကပြုလုပ်တဲ့ရန်ကုန်တိုင်းဒေသကြီးနိုင်ငံသားထိန်းသိမ်းလုပ်ငန်းနဲ့ပတ်သက်တဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။ဒါကြောင့်နိုင်ငံသားတွေအနေနဲ့နိုင်ငံသားတွေကိုဥပဒေနဲ့အညီသာလက်ခံထားဖို့လိုပြီးနိုင်ငံသားတွေစီကံဖောက်ပြတာကိုသိရှိတာနဲ့နိုင်ငံတော်ကိုသတင်းပေးဖို့လည်းလိုတယ်လို့ဝင်ကြီးဦးစော်အေးမောင်ကပြောကြားခဲ့ပါတယ်။လက်ခံထားတဲ့နိုင်ငံသားတွေအနေနဲ့လည်းတချို့ကဥပဒေကိုမသိနားမလည်လို့ချိုးဖောက်မိတာတွေလည်းရှိပါတယ်လို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ယုံညွှန်ကြားရေးမှူးဦးမိုဟင်းကဆိုပါတယ်။ဒီလိုချိုးဖောက်မှုတွေကိုဘယ်လိုအရေးယူသွားမယ်ဆိုတာကိုတော့ရန်ကုန်တိုင်းဒေသကြီးဥပဒေချုပ်ယုံဒုတိယတိုင်းရာရှိဒေါ်လလဆွေကရှင်းလင်းပြပါတယ်။1949ခုနှစ်လူမှုကြီးကြပ်ရေးရေးပေါ်ပြထမ်းချက်များအောက်ဥပဒေပုံမှန်ဒင်းမှာဆိုလို့ရှိရင်ခုနကတည်းကလောကဦးစီးတင်ပြသွားတဲ့ဒီပြည်တွင်းဝင်ရောက်နေထိုင်ခွင့်လက်မှတ်နိုင်ငံကူးလက်မှတ်နဲ့ဗီဇာများအတွက်စီကံချက်တွေကိုအဲဒီပုံမှန်ဒင်းမှာပြထမ်းထားပါတယ်။ဒီပုံမှန်လေးအရာလေးပဲဒီလူမှုကြီးကြပ်ရေးနဲ့ပြည်သူ့ရဝန်ကြီးဌာနလေးပြီးတော့ဤဥပဒေတွေထုတ်ပြန်ပြီးတော့ဒီဗီဇာစီကံချက်တွေကိုပေါင်းနေတဲ့တကွပေါ့နော်ခုနကရှင်းပြသွားသလိုဒါလူးတွေနေနဲ့ကန့်သက်ထားတာဖြစ်ပါလေ။နောက်ဘုမ73မှာတော့ပြည်မှုနဲ့ပြည်ထောင်နေလို့ပြန်ထမ်းထားပါလေ။ဥပဒေမှာနိုင်ငံသားတွေကိုအိမ်ငှားရင်တစ်နှစ်မှာတစ်ခါပဲငှားရမယ်လို့ပဲရေးသားထားတဲ့အတွက်ဒီနိုင်ငံသားတဦးကိုပဲတစ်နှစ်ကိုတစ်ခါစာချုပ်ထပ်ချုပ်ပြီးငှားရမ်းနေကြတယ်လို့လည်းဝင်ကြီးဦးစော်အေးမောင်ကပြောပါတယ်။တကယ်တော့ဒီဥပဒေရဲ့ယူရချက်ကနိုင်ငံသားတစ်ယောက်ကိုအစာအုပ်တစ်ခုပေါ်မှာအချိန်ကြာကြီးငှားရမ်းကအခြေချပြီးအတိဖြစ်သွားမှာကိုကန့်သက်ဖို့ပြဋ္ဌာန်းထားတာဖြစ်တယ်လို့လည်းဝင်ကြီးဦးစော်အေးမောင်ကဆိုပါတယ်။ဒါဟာဥပဒေကိုရေးသားရမှာအားနည်းချက်တစ်ခုဖြစ်ပြီးပြန်လည်ပြင်ဆင်ရေးသားသင့်တယ်လို့လည်းထောက်ပြသွားခဲ့ပါတယ်ရှင်။မူဆယ်မျိုး105မိုင်ကုံသွေးစုံကိုဖွင့်လှစ်ထားပေမယ့်အယောင်းဝယ်လုပ်မဲ့ကုံသေးရေးမလာဘူးလို့မူဆယ်ခရိုင်အထွေထွေအုပ်ချုပ်ရေးဦးစီးဌာနကဦးစီးရရှိဦးစော်မင်းက 5+ ကိုပြောပါရယ်ကုံသွေးစုံတွင်လုံခြုံရေးပိုင်းတိုးမြင့်ချထားဖို့တင်ပြထားတယ်လို့လည်းဆိုပါရယ်လက်ရှိမှာလည်းမူဆယ်မျိုးရဲ့အခြေအနေဟာပုံမှန်တိုင်းပြန်ဖြစ်နေသလိုဈေးအလုံးလည်းပြန်လည်ဖွင့်လှစ်နေပြီဖြစ်တယ်လို့သိရပါရယ်အမြင့်ချင်းရှင်တွေကပုံမှန်ရှင်တွေကိုပြန်ရောက်ပါပြီဒီနေ့ကနေစပြီးတော့ဈေးရပုံမှန်ရောင်းနေပါတယ်အချိန်ဆုံးတာနဲ့နောက်ကြတာကိုတိနာနဲ့အဲ့ဒါလေးပါပဲရှိပါတယ်ဗျ။ပုံသွေးအေးဂိတ်ကသူကဖွင့်တယ်သို့တော်လည်းပဲအဲ့ဒီမှာငွေကိစ္စတို့ဒီမှာကြည့်တဲ့ဝန်ထမ်းတွေရဲ့လုံခြုံရေးကိစ္စတွေအတွက်သူတို့ကူညီတောင်းတာလည်းအဲ့ဒီကလည်းကျွန်တော်မြန်မာနိုင်ငံရေးတပ်ဖွဲ့နဲ့ညှိပြီးတော့မှဟိုအများဆုံးလုံငန်းဆောင်ရွက်ချက်ကိုညွှန်ကြားထားပါတယ်ဗျ။ဘန်ဒီမာရီကဖွင့်ရမယ်ဆိုတော့ဘန်အတွက်ကဒီလုံခြုံရေးတို့ကတော့လိုတယ်လေအဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကစီမံဆောင်ရွက်ဖို့ဆောင်ရွက်နေပါတယ်ဗျ။တိုက်ပွဲဖြစ်ပွားစဉ်ကမူဆယ်မြို့ပေါ်ထွက်ပြေးခိုလုံခဲ့တဲ့စစ်ပေးရှောင်ဒုက္ခသည်တဝက်ကျော်လောက်နေရပြန်လာကြသလိုတရုတ်နိုင်ငံတွင်ခိုလုံကြတဲ့စစ်ပေးရှောင်ဒုက္ခသည်အများစုလည်းနေရပြန်လာကြပြီဖြစ်တယ်လို့ဆိုပါတယ်။ဒီဥပဒေကိုသွားတဲ့ဘက်ကဒီဘက်ကတော့အာလုံးနီးပါးပြန်ရောက်နေကြပြီဗျ။အာလုံးနီးပါးလောက်နင်းနီးပြန်ရောက်နေကြပြီ။ဥပဒေမှာသူတို့စင်မျိုးသားချင်းရှိတဲ့လူတွေနဲ့နည်းနည်းပတ်သက်ကြောင်ခင်ယမင်ယပုဂ္ဂိုလ်ရှိတဲ့လူတွေလောက်ပဲအော်ဒီဘက်ကမလားအော်မူဆယ်မြို့ဘုကဒုက္ခတဲ့စကားနေကအခုလက်ရှိအချိန်ကြီးရဆောင်းဆောက်ရဆိုရကြတော့တယ်ဗျဒီကနေ့နေ့လယ်ပိုင်းမှာလေ KIA နဲ့ TNLA တပ်ဖွဲ့တို့ပြစ်ခတ်မှုကြောင့်ပြည်တော်စုလမ်းမကြီးဘော်က22ဘိန်းကားတစီးမီးလောင်ပျက်စီးခဲ့တယ်လို့သိရပါတယ်ရှင်ဦးဆယ်ပြည်သူစေယုံကြီးကိုမနေ့ကမနက်10နာရီခွဲလောက်မှာပကုန်းကြီးတစ်ချက်ထိမှန်တန်းရာလာရောက်ပြသသူကိုစစ်ဆေးမေးမြန်းနေတယ်လို့သိရပါတယ်ဖြစ်စဉ်ကတော့မနေ့ကမနက်9နာရီခွဲမှာမူဆယ်မြို့105မိုင်ကုံသွေးစကန်ဂိတ်လေးရှိမှာပါဂျီရိုယင်3စီးခောက်တုတ်ခောက်ပြန်မောင်းနှင်ဖြတ်တန်းနေတဲ့အတွက်လုံခြုံရေးတပ်ဖွဲ့တွေကမတင်ကားလို့စစ်ဆေးဖို့ရပ်တန့်စေခဲ့ပါတယ်ဒါပေမဲ့အဲ့ဒီယင်3စီးဟာမရက်တန့်ပဲမောင်းသွားတဲ့အတွက်ပြစ်ကတ်ဟန်တာခဲ့ပေမဲ့ဖမ်းမမိပဲပန်ဆိုင်မောင်းတံဂိတ်ဘက်ကိုထွက်ပြေးသွားတယ်လို့သိရပါတယ်မနေ့
က်စင်နိုင်ခွဲမှာမူဆဲစေုံကြီးကိုတနက်ထံကလာရောက်ပြသတဲ့နတ်ဟုတ်ကျေးရွာကဆန်အေးကိုတာဝန်ရှိသူတွေကမေးမြန်းရာကနေမူဆဲ105မိုင်ဂိတ်ရှိကထွက်ပြေးသွားတဲ့ပါဂျီရိုရင်မောင်းဖြစ်တယ်လို့သိရပါဗါတယ်။အဲဒါကြောင့်ဆန်အေးကိုလက်နက်ကိုင်ဖွဲ့တွေနဲ့ဆက်ဆက်ပတ်သက်မှုရှိမရှိစစ်ဆေးနေတာဖြစ်တယ်လို့သိရပါဗါရှင်။96ကြိမ်မြောက်အမျိုးသားအောင်ပွဲနေ့ကိုရန်ကုန်မြို့ပြည်သူ့ရင်ပြင်နဲ့ပြည်သူ့ဥယျာဉ်မှာကျင်းပခဲ့တဲ့သတင်းကိုတော့သတင်းတောက်ခိုင်စင်သွဲကပေးပို့ထားပြီးမြက်စုမွန်ကတင်ဆက်ထားပါတယ်ရှင်။ဟုတ်ပါတယ်ဒီနှစ်96ကြိမ်မြောက်အမျိုးသားအောင်ပွဲနေ့ကိုရန်ကုန်မြို့ပြည်သူ့ရင်ပြင်နဲ့ပြည်သူ့ဥယျာဉ်မှာကျင်းပခဲ့ပြီးရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကိုရိုင်းတက်ရောက်အဖွဲ့မှစကားပြောကြားခဲ့ပါတယ်။ခင်းဆက်ဆက်တမိုင်းကြောင်တောက်လျှောက်လာမြန်မာနိုင်ငံရဲ့ထူးခြားတဲ့တမိုင်းတရက်အနေနဲ့ကျောင်းသားလှုပ်ရှားမှုတွေဟာနိုင်ငံရေးပြောင်းလဲမှုတိုင်းရဲ့တက်လန့်တန်များဖြစ်ခဲ့ပါတယ်။ဒါကြောင့်လည်းဒီနေ့အချိန်ကာလမှာကျွန်တော်တို့ရှေ့ရှေ့ကနောင်တော်ကြီးတွေဖြစ်တဲ့ကျောင်းသားခေါင်းဆောင်ကြီးများကိုအတိမတ်ပြုဂုဏ်ပြုခဲ့ကြတာပဲဖြစ်ပါတယ်။ဒီနေ့96ကြိမ်မြောက်အမျိုးသားနေ့အတွက်ဆောင်ပုဒ်ကိုအမျိုးသားညီညွတ်မှုမှသည်ဒီမိုကရေစီဖက်ဒရယ်ပြည်အောင်စုစည်းတို့လိုအမည်ပေးထားပြီးအမျိုးသားတိုင်းရင်းသားချင်းချင်းညီညွတ်မှုရှိမှပြည်သူတွေလိုချင်တဲ့ဒီမိုကရေစီဖက်ဒရယ်ပြည်အောင်စုကြီးကိုရရှိနိုင်မှာဖြစ်တယ်ဆိုတဲ့အသည့်တွေပြည်သူလူထုရရှိဖော်ဆောင်နိုင်မှာဖြစ်တယ်လို့လည်းရန်ကုန်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးနေဖုံးလကဆိုပါတယ်။ရွေကြတဲ့နေရာမှာလည်းတခုအနေနဲ့ကျွန်တော်တို့ဒီចောင်းသားတွေရဲ့အခမ်းအနားတွေကိုပြန်လည်ထင်ဟပ်ဖို့ဆိုတဲ့ရွေကြတဲ့အခုကျွန်တော်တို့ထည့်ထားတာရှိပါတယ်။နောက်တစ်ခုကတော့ဒါဒီပွဲကြီးရဲ့ဒီဟိုပါပေါ့ဆောင်ပုဒ်အနေနဲ့ကတော့ဒါအမျိုးသားညီညွတ်မှုမှဒီဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုစီတို့ပေါ့နော်ဒါဒီကျွန်တော်တို့တနိုင်ငံလုံးတမျိုးသားလုံးညီညွတ်မှသာလဲကျွန်တော်တို့လိုချင်တဲ့ဒီဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုကိုရမယ်ဆိုတော့အဲဟိုအသိစိတ်မျိုးပေါ့နော်ကျွန်တော်တို့ဒါဒီပွဲလေးကနေဒါဟိုမက်ဆေ့ချ်ပေးနေတဲ့အတွက်ကြောင့်မလို့ဒီဆောင်ဖို့လေးလဲကျွန်တော်တို့စီစဉ်ထားပါတယ်ဒါအပြင်အမျိုးသားနေအခမ်းအနားတွေကိုအစိုးရအဖွဲ့အစည်းတစ်ခုတည်းကဥဆောင်ကျင်းပခဲ့ပြီးဒီနှစ်မှာတော့တိုင်းဒေသကြီးအစိုးရအဖွဲ့ကျောင်းသားတပ်မကအဖွဲ့88မျိုးသက်အဖွဲ့တွေနဲ့မြို့မကျောင်းသားဟောင်းများအဖွဲ့စသဖြင့်ကျောင်းသားတွေရဲ့အခမ်းအနားတွေကိုပုံမူကျယ်ပြန့်မြင်သာစေရန်ဆောင်ရွက်ရခြင်းဖြစ်တယ်လို့လည်းဦးနှွေဖုံးလကဆိုပါတယ်အဲဒီနှစ်ကတော့ဒီအရင်နေတုန်းကဆိုရင်တော့ဒီနိုင်ငံတော်ပွဲကြီးကျင်းပပြီဆိုရင်အစိုးရကပဲဦးစီးပြီးလုပ်ကြတာပေါ့နော်ဒီပွဲမှာတော့ဒါရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့တခုတည်းကလှုပ်တာမဟုတ်ပဲနဲ့အစိုးရအဖွဲ့ရေရောင်တိုင်းဒေသကြီးလွတ်တော်ရေနောက်ပြီးတော့ကျောင်းသားတပ်မကတွေရေနောက်ပြီးတော့ဒီရှစ်သက်ချင်းမျိုးဆက်ငင်းပွင့်ရေမြို့မကျောင်းသားဟောင်းများအဖွဲ့ဆိုပြီးတော့အဖွဲ့စည်းတွေပါဝင်ပြီးတော့ဗောနော်အထူးသဖြင့်တော့ဒီကျောင်းသားတွေရေအခမ်းအနားကဒီပွဲဖြစ်မောက်ပွဲတစ်စဉ်တစ်လျှောက်လုံးမှာကျွန်တော်တို့ပါဝင်ထည့်သွင်းပြီးတော့ဒါဖြစ်လို့တဲ့ပွဲဖြစ်တဲ့တကြောင့်မလို့ဒါတော်တော်ထူးခြားတဲ့ပွဲလို့ပြောလို့ရပါတယ်။ကျောင်းသားလူငယ်တွေရေနေချင်းစန့်ကျင်ရေးမျိုးသားလှုပ်ရှားမှုကိုဂုဏ်ပြုတဲ့အနေနဲ့1920ခုနှစ်အင်္ဂလိပ်ပညာရေးဥပဒေကိုစန့်ကျင်ပြီးပထမကျောင်းသားတပိတ်စတင်နေတစားမုံလာပြည့်ကျော်၁၀ရက်နေ့ကိုအမျိုးသားနေ့အဖြစ်သတ်မှတ်ကျင်းပတာဖြစ်ပါတယ်။ဒီသတင်းကိုသတင်းတော့ခိုင်စင်တွေကပေးပို့ထားပါတယ်ရှင်။ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကဆက်သွယ်ဥပဒေပုံမှန်66ဂါကြီးနဲ့တရားစွဲဆိုထားတဲ့ Daily 11 Media က CEO ဒေါက်တာတန်းထွန်းအောင်နဲ့အက်ဒီတာချုပ်ဦးဝေဖြိုးတို့ကိုနိုဝင်ဘာလ25ရက်နေ့တာမွေတရားရုံးမှာရုံးထုတ်စစ်ဆေးခဲ့ပြီးဒေါက်တာတန်းထွန်းအောင်ရဲ့အကြမ်းမာရေးကြောင့်အမခံပေးဖို့ Daily 11ဘက်ကလိုက်ပါဆောင်ရွက်တဲ့ရှေ့နေကတရားရုံးကိုရှောက်ထားခဲ့ပါတယ်ဒီလိုလျှောက်ထားခဲ့ပေမယ့်အမခံပေးဖို့မပေးဖို့ကိုနိုဝင်ဘာလ30ရက်ရုံးချိန်မှာဆုံးဖြတ်ပေးမယ်လို့တရားသူကြီးကပြန်လည်ပြောဆိုခဲ့ပါတယ်။ Daily 11ရဲ့ CEO ဒေါက်တာတန်းထွန်းအောင်ဟာနှလုံးသွေးကြောချင်းယောဂါကြီးပေါင်းယောဂါနဲ့အခြားဝေဒနာတွေကိုခံစားနေရသူဖြစ်ပြီးပြီးခဲ့တဲ့နိုဝင်ဘာလ23ရက်နေ့ည7နာရီခန့်ကလည်းအင်းစိန်ထောင်အတွင်းမှာနှလုံးယောဂါဖောက်ခဲ့တာကြောင့်ထောင်ဆေးရုံမှာဆေးကုသမှုခံယူခဲ့ရတယ်လို့တရားလွတ်တော်ရှေ့နေဦးကြီးမြင့်ကပြောပါတယ်။ဘုရင်ပြည့်တယ်တင်တယ်ပေါ့66ဂါးကြီးနဲ့တင်ပစ်တော့ဆရာတို့က66ဂါးကြီးနဲ့အာမပိဆံပေးတယ်ပုံမှန်ဖြစ်တယ်ဆိုတော့တေးသေးချာချာဥပဒေစီရင်ထုံးနေတယ်တေးသေးချာချာအချက်လေးပြောပြတယ်ဒီလိုပေးထားတဲ့တာရကကြီးကြီးမှလည်းမနစ်တနည်းမှာကြီးမှဥမမောင်မြောင်ဝင်း66ဂါးကြီးနဲ့ပတ်သက်လို့ပြောပါလို့ဆန်ချက်လို့ပုံမှန်450ပေါ့အာမတော်ပေးတယ်အဘိုးမာလည်းတွေးကန်တိုက်ပိုင်ရှင်အဘိုးမြတ်ပြန်ကြည့်တယ်ပြည့်တယ်အဲ့တော့ဒီချက်တော့ဂါကြီးကအားရကပြီးနေတာဖြစ်တယ်ဒါကြောင့်ဒီကိုရင်းကတကြောင်းတစ်ခါပြည့်တယ်ဆက်ပြီးဆက်ပြီးဆက်ပြီးဒီနေ့ပြီးတယ်နောက်တစ်ခါဆရာဦးသားထောက်အောင်လည်းပဲအဲ့ဒီလိုဆက်ပြီးတော့ဂါကြီးနဲ့ပတ်သက်လို့ပြည့်ရအမဘေးဘုံမှာဖြစ်တဲ့အကြောင်းပြောတယ်ဆရာဥပ္ပါဒိတိမျိုးနဲ့တရားရုံးမှာ
ชี้เนี่ยเสียอำนาจอย่างลงทุนด้วยยาอะไรแล้วจะเอาหนูยาอยู่เดียวว่าชี้อำนาจอย่างปีนี้ยาพิษเลยที่มาได้เสบียงเลยที่เช้าวันนี้ที่เขาควรจะได้ก็จะยาดีแต่ไม่ดีอีกอย่างหนึ่งแล้วเสบียงเลยเนี่ยเราไม่ใช่อำนาจอย่างปัจจุบันไอ้นี่ นวินบาลนั่งสั่งงานนี้ที่คุณกูที่รู้บ้างก็รู้นายเอาเชื่อไม่ใช่บ้าวเช่นจำรอกาโกยอุจิโจโกที่พี่ชายตามมูเนสุสเวคันทายาเรอุมิโยเจนาวเต็งโกสตัวอุบลปงมาเช่าเสียเช่ากาจีเน่แต่งจะมุ่งผลนะฮะจำรอกาโกยอุจิโจเย่ตบอระมาป่าวเวมุโลที่รู้พี่ตู่ทุติยาโบมูจิเลนทงก์ที่คุณมาทรัสโซเกบาร์เร ทีนี้ก็มาอยู่มิวเนตียายงมาทุกที่อาจารย์เสียใจทั้งสู้เกี่ยวกับเรื่องจำรอกาเกวอุจิโจอุปาวินจำรอพ่อซีปีเดย์วันจีรักใครปีเนี่ยเสียอย่างวันจีโรโกอธิบายใช้ตามมือเจ้าจำรอตาเรนเน่คุณลูกมุ่งพึ่งเกี่ยวกับพี่เดลูทุกที่อาบูมุจิเลนทงก์ที่อายงมาทรัสโซตัวบาร์เร่จำรอกาเกวอุจิโจเน่ที่พี่ยากูตีเจนเลยที่นายเดลูมาตีเจนเลยมาตีนายบาบูลูตัวก็ทรัสโซเกี่ยวกับเรื่องที่มุกโอไลมิวเนตียายงกันเน่ก็มาอยู่มิวเนตียายงกูเพียงเล่สเสียใ
ာလူငါးဦးထိခိုက်ဒဏ်ရာခဲ့ပြီးလူနေအိမ်၁၂အိမ်ဆိုင်ကန်၉ကန်မိလောင်ဆုံးရှုံးခဲ့ပါတယ်ဒီကနေ့မနက်၇နာရီ၄၅မိနစ်ကဒက်စီဖလဲယာကနေမီးစတင်လောင်ကျွမ်းခဲ့တာဖြစ်ပြီး၁၇နာရီခွဲမှာမီးထိန်းနိုင်ခဲ့ပါတယ်မီးလောင်ကျွမ်းမှုကြောင့်ငွေကျပ်၈၉သိန်းဘုခန့်ပျက်စီးဆုံးရှုံးခဲ့ပြီးမီးလောင်ကျွမ်းစဉ်ဒက်စီဘူးတွေပေါက်ကွဲသွားတာကြောင့်အမျိုးသမီး၂ဦးနဲ့အမျိုးသား၃ဦးဒဏ်ရာရရှိခဲ့ပါတယ်သက်ဆိုင်ရာကအိုးမဲ့အိမ်မဲ့ဖြစ်သူတွေကိုနေရာချထားပေးရေးဆောင်ရွက်နေကမီးလောင်မှုနဲ့ပတ်သက်ပြီးမင်းပြမျိုးမရဲစခန်းကအမှုဖွင့်အရေးယူနိုင်ရေးဆောင်ရွက်နေတယ်လို့သိရပါတယ်ဒီသတင်းကိုစစ်တွေမျိုးသတင်းတောက်မြက်ဝေကပေးပို့ထားတာဖြစ်ပါတယ်ရှင်မောင်တော်မျိုးနယ်တွင် WY စာရန်ပါစိတ်ကြွဆေးပြား 8,000 ဒီပါတင်စီရမိခဲ့တယ်လို့နိုင်ငံတော်တိုင်းမကန်ယုံသတင်းထုတ်ပြန်ရေးကော်မတီကသိရပါတယ်မနေ့ကည7နာရီချိန်ကမောင်တော်မျိုးကရင်ချောင်းဝကနေတက်ချောင်းဘက်ကိုတိုက်ကင်းလဲစဉ်မတင်ကားပွဲလေးတစ်စီးနဲ့လူ3ဦးကိုတွေ့ရှိပြီးမိအချက်ပြခေါ်ယူခဲ့ပေမယ့်လာရောက်ခြင်းမရှိတာကြောင့်လိုက်လံဖမ်းဆီးရာဒဏိတော်တဲ့ကိုထွက်ပြေးသွားခဲ့ပါတယ်လေဘော်ကတိတ်ဝါနဲ့ပတ်ထားတဲ့အထုပ်ခွနထုပ်ထဲကကာလာတန်ဘိုငွေကျပ် 1,365 သိန်းတန်ဘိုရှိ WY စာရန်ပါပန်းရောင်စိတ်ကြွယူသူဈေးပြား 68,250 ပြားကိုတင်စီရမိခဲ့တာဖြစ်ပါတယ်ရှင်ဆလပီနိုင်ငံတကာသတင်းနဲ့အားကစားသတင်းတွေကိုမျက်သက်မှုကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်နိုင်ငံတကာသတင်းကဏ္ဍကနေကြိုဆိုလိုက်ပါတယ်ကျွန်မကတော့မျက်သက်မှုကပါရှင်ဒီကနေ့နိုင်ငံတကာသတင်းတွေကတော့မြောက်ကိုရီးယားကထိမ့်သိမ်းထားတဲ့အမေရိကန်နဲ့ကနေဒါနိုင်ငံသားတွေနဲ့ပတ်သက်ပြီးဆွေရင်တက်အမှတ်နဲ့ဆွေးနွေးသွားမယ်ဆိုတဲ့သတင်းတောင်ကိုရီးယားမှာစက်ငှက်တုပ်ကွေးပြန့်ပွားမှုကိုထိချုပ်ဖို့ကြိုးပမ်းနေတဲ့သတင်းကိုလမ်ဘီယာအစိုးရနဲ့ FARC တဘုံကြောင့်ငြိမ်းချမ်းရေးသဘောတူစာချုပ်ထပ်မံချုပ်ဆိုလိုက်တဲ့တည်းအစရှိတဲ့တည်နေအပါဝင်အခြားစိတ်ဝင်စားဖွယ်ရာနိုင်ငံတကာတည်နေကိုရှုစားကြရမှာပဲဖြစ်ပါတယ်ရှင်။မြောက်ကိုရီးယားနိုင်ငံမှာထိမ့်သိမ်းထားတဲ့အမေရိကန်နဲ့ကနေဒါနိုင်ငံသားတွေနဲ့ပတ်သက်ပြီးဆွေရင်တန်အမတ်နဲ့ဆွေးနွေးသွားမှာဖြစ်တယ်လို့မြောက်ကိုရီးယားကထုတ်ပြန်ထားပါတယ်။တရှိုးလုံးမှုဆွဲချက်တွေနဲ့အမေရိကန်နိုင်ငံသား2ဦးနဲ့ကနေဒါနိုင်ငံသား1ဦးတို့ကိုမြောက်ကိုရီးယားကဖမ်းဆီးထိမ့်သိမ်းထားတာဖြစ်ပါတယ်။တိုင်းမဲ့အမေရိကန်နဲ့ကနေဒါနှစ်နိုင်ငံစလုံးကမြောက်ကိုရီးယားနိုင်ငံမှာတန်တမန်ရုံးမရှိဘူးလို့သိရပါဗျ။အဲ့ဒီအတွက်အခုလိုဆွေရင်တန်မဲ့နဲ့ကြားခံဆွေးနွေးတာဖြစ်ပါတယ်။ဒီဆွေးနွေးပွဲနဲ့ပတ်သက်ပြီးနှစ်ဖက်စလုံးကအသေးစိတ်ထုတ်ပြန်ထားခြင်းမရှိဘူးလို့ AP သတင်းမှာဖော်ပြထားပါတယ်ရှင်။တရုတ်ဗဟိုဘဏ်ကရှင်းနှစ်အတွင်းရွှေငွေတန်ဖိုးကိုဒေါ်လာငွေဈေးထက်အနှိမ့်ဆုံးနှုန်းထားကဒီကနေ့မှသတ်မှတ်လိုက်ပါတယ်။အခုတက်မှတ်လိုက်တဲ့ရွှေငွေတန်ဖိုးနှုန်းထားဟာ2008ခုနှစ်ဇွန်လနောက်ပိုင်းပထမဦးဆုံးဖြစ်ပြီးအမေရိကန်ဒေါ်လာ1ဒေါ်လာကို6ယွမ်ကျော်ကျော်တက်မှတ်လိုက်တာဖြစ်ပါတယ်။တစ်ဖက်မှာလည်းဒေါ်လာဈေးကတော့ Donald Trump ရွေးကောက်ပွဲအနိုင်ရပြီးနောက်မြင့်တက်လာခဲ့ပါတယ်။
ဒီကနေ့အမေရိကန်ဒေါ်လာဈေးဟာတဒေါ်လာကိုဂျပန်ယန်ငွေ133ကျော်မှာရှိနေပြီးရှစ်လတွင်အမြင့်ဆုံးနှုန်းထားဖြစ်ပါတယ်။တရုတ်ငွေဈေးမတည်ငြိမ်မှုတွေကြောင့်ထရန်ကတရုတ်နိုင်ငံဟာသူ့ရဲ့ပို့ကုန်ခန်းထားမှာအမြင့်ထွက်အောင်နိုင်ငံခြားငွေဈေးကစားနေတယ်လို့စွပ်စွဲထားပါတယ်။ဒါ့အပြင်ငွေဈေးကစားတဲ့တရုတ်နဲ့ဂျပန်တို့ကိုအပြစ်ပေးသွားမယ်လို့ဒေါ်နယ်ထရန်ကပြောကြားထားကြောင်း AP သတင်းမှာဖော်ပြထားပါတယ်ရှင်။တရုတ်နိုင်ငံအရှေ့ပိုင်းရှိဆောက်လုပ်ရေးလုပ်ငန်းခွင်မှာညံပြူကျမှုကြောင့်ဒေဆုံးသူအရေအတွက်ဟာ80ကျော်အထိမြင့်တက်လာခဲ့တယ်လို့သိရပါတယ်။ဒီမတော်တဆမှုဟာနှစ်နှစ်ကျော်အတွင်းလုပ်ငန်းခွင်ပေးခြင်းလုံခြုံရေးဆိုင်ရာမတော်တဆမှုကြီးဖြစ်တယ်လို့ AP သတင်းမှာသုံးသပ်ဖော်ပြထားပါတယ်။ဆောက်လုပ်ရေးလျှက်စစ်တာပြီးစက်ရုံရဲ့အေးတာဝါမှာညံပြူကျခဲ့တာဖြစ်ပြီးလူနှစ်ဦးထိခိုက်ဒဏ်ရာရရှိခဲ့ကြပါတယ်။အရင်ရေးရာရှိတွေအပါအဝင်ကေဆေးရေးလုံသား900ခန်းကအပြည့်အစည်တွေကြောင်းမှလူတွေကိုကယ်တင်ခဲ့ကြတယ်လို့ဆိုပါတယ်။တရုတ်သမ္မတရှီကျင်းပင်ကဒေသခံအစိုးရတွေကိုဒီမတော်တဆမှုနဲ့ပတ်သက်ပြီးတင်ငင်းစာယူကြဖို့နဲ့တာဝန်ယူဆောင်ရွက်ဖို့တိုက်တွန်းတာဖြစ်ပါတယ်။ဒီမတော်တဆမှုတွေကနိုင်ငံတော်ကောင်စီနဲ့အစိုးရအဖွဲ့ဝင်ကြီးတွေအနေနဲ့လုပ်ငန်းခွင်ဘေးကင်းလုံခြုံမှုနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးတင်တယ်လို့လည်းသမ္မတရှီကပြောကြားခဲ့ပါတယ်ရှင်။ကျန်းကျက်တုတ်ကွေး H5N1 virus ပြန့်ပွားမှုကိုထိန်းချုပ်ရေးအတွက်နိုင်ငံတဝန်းကကြံ့ဝင်မှုရေးစခန်းတွေရဲ့လေပတ်မှုရပ်ဆိုင်းဖို့တောင်ကိုရီးယားစိုက်ပျိုးရေးဝန်ကြီးဌာနကအမိန့်ထုတ်လိုက်ပါတယ်။တောင်ကိုရီးယားနိုင်ငံမှာ6ကြိမ်မြောက် H5N1 virus ပိုးကူးစက်မှုတွေ့ရှိခဲ့ပြီးနောက်အခုလိုအမိန့်ထုတ်ပြန်လိုက်တာဖြစ်ပါတယ်။အဲ့ဒီအမိန့်ဟာဒီကနေ့ညကနေစတင်ပြီး48နာရီတော့တွင်အကျိုးသက်ရောက်မှာဖြစ်တယ်လို့ကြေညာချက်မှာဖော်ပြထားပါတယ်။တောင်ကိုရီးယားနိုင်ငံမှာကျန်းကျက်တုတ်ကွေးရောဂါဖြစ်ပွားမှုကိုထိန်းချုပ်ဖို့ဒီကနေ့မှရင်ကျက်အကောင်ရေ9သိန်းကျော်ကိုတုတ်တင်ရှင်းလင်းပြီးဖြစ်တယ်လို့အာနာပိုင်တွေကပြောပါရယ်။ဒါ့အပြင်နိုင်ငံအရှိတောင်ပိုင်းကဘေးချင်တစ်ခုမှလည်းရောဂါကူးစက်ခံရတဲ့ဘေးကောင်ရေ1000ခွဲလောက်ကိုတည်တံ့ဖေးထုတ်ထားတယ်လို့ဆိုပါရယ်။အချောတန်တရာဖြစ်ပွားစာဖြစ်စဉ်လေးခုကိုလည်းစစ်ဆေးနေလို့ကျန်းမာရေးတာဝန်ရှိသူတွေကပြောပါရယ်။အဲ့ဒီကျန်းကျက်တုတ်ကွေး H5N1 ကြောင့်လူသေဆုံးမှုတော့မရှိဘူးလို့ AP သတင်းမှဖော်ပြထားပါရယ်ရှင်။ဆလဘီ BMW ကားကုမ္ပဏီကလာမယ့်နှစ်တရာတွင်ထုတ်လုပ်သွားမယ့်ကားရဲ့အတွင်းဒီဇိုင်းနဲ့အပြင်ဒီဇိုင်းတွေကိုထုတ်ဖော်ပြသသွားတာကိုတင်ဆက်ပေးကြပါမယ်။လာမယ့်နှစ်တရာတွင်မှ BMW ကုမ္ပဏီကထုတ်လုပ်သွားမယ့်ကားမှာမောင်းသူမဲ့စနစ်ပါဝင်ပြီးတရာရာဂိုင်းတို့တန်းငွေထုတ်လုပ်မှုကာကွယ်ထားတာကို Sputnik သတင်းမှာအခုလိုပဲဖော်ပြထားပါတယ်ရှင်။လပီးကျဲရှိနေသည့်နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးကြပါမယ်။အီရန်နိုင်ငံဘဂရက်မြို့တောင်ပိုင်းဟီလာမြို့ကလောင်စာဆီဆိုင်နဲ့စားတောက်ဆိုင်အနီးမှာ IS အကြမ်းဖက်သမားတွေရဲ့အသေးခံထရက်ကားဘုံဖောက်ခွဲမှုကြောင့်လူ60နီးပါးသေဆုံးခဲ့ပါတယ်။အဲ့ဒီအသေးခံဘုံခွဲတိုက်ခိုက်မှုတွေသေဆုံးခဲ့သူတွေရဲ့မှာအီရန်ကနေလာရောက်တဲ့ရှီးအိတ်မွတ်စလင်ဝိပုစုတောင်းသူအယောက်20လောက်ပါဝင်တယ်လို့အာနာပိုင်တွေကပြောပါတယ်။ဝိပုစုတောင်းသူတွေကရှီယာဘာသာရေးမျိုးကဘာလာကိုတောက်ရောက်တဲ့လမ်းမှာခိတရနာနေတုန်းထရက်ကားကဘုံပေါက်ကွဲခဲ့တာပဲဖြစ်ပါတယ်။ကားဘုံပေါက်ကွဲမှုကြောင့်တရားရရှိသူ40ဝန်းကျင်လောက်ရှိခဲ့ပါတယ်။ထရက်ကားပေါ်မှာအမိုနီယာနိုက်ထရိတ်နဲ့အခြားဖောက်ခွဲရေးပစ္စည်းတွေတင်ဆောင်ထားပြီးလောင်စာဆီဆိုင်မှာအသေးခံဖောက်ခွဲခဲ့တာဖြစ်ပါတယ်။ဒါကြောင့်ပေါက်ကွဲမှုကြီးမားပြင်းထန်ပြီးထိခိုက်သေဆုံးမှုပုံမှန်များပြားခဲ့ရလို့သတင်းမှာဖော်ပြထားပါတယ်ရှင်။ကိုလံဘီယာတမရမန်နျူယယ်ဆန်တိုစ်ဟာနိုင်ငံရဲ့အကြီးမားဆုံးသဘောအဖွဲ့နဲ့ငင်းချင်းရင်သဘောတူညီချက်ကိုပြန်လည်ပြင်ဆင်ပြီးလက်မှတ်ရေးထိုးခဲ့တယ်လို့ AP သတင်းမှာဖော်ပြထားပါတယ်။ကိုလံဘီယာပြည်သူတွေကငင်းချင်းရင်သဘောတူစာချုပ်ကိုအားအသင့်စွာပေးချခဲ့ပြီးနောက်နှစ်လအကြာမှာတမရဆန်တိုအစိုးရနဲ့ဒုတိယမြောက်စူးစမ်းမှုကြီးဖြစ်တယ်လို့ဆိုပါတယ်။ဘိုဂိုရာမြို့တော်ရဲ့တမိုင်းဝင်ကိုလွန်ပြဆက်ရုံမှာစာမျက်နှာ300ကျော်ပါရှိတဲ့သဘောတူစာချုပ်ကိုတမရဆန်တိုစ်နဲ့ FARC ခေါင်းဆောင်ရိုဒရီဂိုလွန်တိုနိုတို့ကလက်မှတ်ရေးထိုးခဲ့တာဖြစ်တယ်လို့သိရပါတယ်။အဲ့ဒီခေတ်နာမှာ FARC ခေါင်းဆောင်လွန်တိုနိုကအမေရိကန်ပြည်ထောင်စုတမရရွေးကောက်ပွဲမှာအနိုင်ရရှိသွားတဲ့ဒေါ်နယ်ထရန့်ကိုဂုဏ်ပြုကြောင်းနဲ့ကိုလံဘီယာရဲ့ငြိမ်းချမ်းရေးလဲစင်မှာအမေရိကန်အနေနဲ့အင်တိုက်အားတိုက်ပံ့ပိုးကူညီပေးဖို့တောင်းဆိုထားတယ်လို့သတင်းမှာဖော်ပြထားပါတယ်ရှင်။အားကစားသတင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဒီကနေ့အတွက်အားကစားသတင်းတွေကတော့မင်းဦးသိန်းတမိုင်းမှာဥရောပအဆင့်ပြိုင်ပွဲအတွင်းကိုအများဆုံးဖြစ်လာခဲ့တဲ့ Ray Rooney
အခုရှောင်းလဲမှုကြောင့်ထောင်စဲနှစ်ကြာခံရမယ့်အရေးနဲ့ရင်ဆိုင်နေရတဲ့ဘာစီလိုနာကစားသမားဟောင်းအီတူအစရှိတဲ့တင်းနေအပောင်းဝင်အခြားစိတ်ဝင်စားပွဲရာအကစားတင်းနေကိုရှုစားကြရမှာပဲဖြစ်ပါတယ်ရှင်မန်ယူတင်းကောင်းဆောင်ဝေးရူနီဟာမနေ့ညကယူရိုပါလိပွဲစဉ်မှာဖီယင်နုအသင်းဘက်ကိုအနိုင်ကိုတကိုသွင်းယူနိုင်ခဲ့လို့တင်းသမိုင်းတခြားဥရောပအဆင့်ပြိုင်ပွဲတွေမှာဂိုးသွင်းအများဆုံးကစားသမားဖြစ်လာခဲ့ပြီးဖြစ်ပါတယ်ဖီယင်နုကို 4-3 ညနဲ့အနိုင်ရခဲ့တဲ့ယူရိုပါလိပွဲစဉ်ရဲ့ပွဲချိန် 35 မိနစ်မှာရူနီကအဖွင့်ကိုသွင်းယူခဲ့တာဖြစ်ပြီးဒီသွင်းကိုဟာဥရောပပြိုင်ပွဲအရရမှာမန်ယူအသင်းအတွက်ရူနီသွင်းယူတဲ့36ဂိုးမြောက်ဖြစ်ပါတယ်မန်ယူနဲ့အင်္ဂလန်လက်ရွေးစင်အသင်းကောင်းဆောင်ရူနီဟာဒီနေ့ဘောလုံးရာသီမှာနှစ်ဂိုးပဲသွင်းထားနိုင်ပြီးပွဲထွက်ခွင့်နေရာအတွက်တောင်ရုံးကန်နေရသလိုပြီးခဲ့တဲ့တစ်ပတ်ကလည်းဟိုတယ်မှာအရက်မူနေတဲ့ဓာတ်ပုံတွေအင်တာနက်မှာပြန့်နှံ့နေကြတာကြောင့်ဝေဖန်မှုတွေအောက်ကြောက်ရောက်နေခဲ့သူတယောက်လည်းဖြစ်ပါလေရှင်ဘာစီလိုနာအကစားသမားဟောင်းစီမီယဲအီတူဟာဘာစီလိုနာအသင်းမှာကစားနေတော့အခုရှောင်းတင်းခဲ့တဲ့အတွက်တရားရင်ဆိုင်နေရပါတယ်အီတူဟာဘာစီလိုနာအသင်းမှာ2004ခုနှစ်ကနေ2009ခုနှစ်အထိပါဝင်ကစားခဲ့ပြီးအခုငွေပေါင်3.2သန်းအထိရှောင်လွှဲခဲ့တယ်လို့စွပ်စွဲခံရပါတယ်။တကယ်လို့အီတူရဲ့အခုရှောင်လွှဲမှုဟာပြည့်မှုထင်ရှားခဲ့ရင်ထောင်နဲ့10နှစ်အထိကြာခံရနိုင်ဖို့ရှိတယ်လို့ Daily Mail သတင်းစာမှာဖော်ပြခဲ့ပါတယ်။ပြီးခဲ့တဲ့ဇူလိုင်လတုန်းကလည်းကမ္ဘာကျော်ဘလုံးသမား Maxi နဲ့သူ့ရဲ့ဖခင်တို့ဟာအခုရှောင်လွှဲမှုအတွက်ထောင်နဲ့21လအထိကြာခံဖို့အမိန့်ချခံခဲ့ရပူပါတယ်။ဒါပေမဲ့ Spain နိုင်ငံရဲ့ဥပဒေအရပထမအကြိမ်ပြည်တဲ့ဟာ2နှစ်အောက်ဖြစ်မယ်ဆိုရင်အများအပြားဆိုင်းငံ့ခွင့်ရှိနေရကြောင့် Maxi ဟာထောင်နဲ့မကြာခံခဲ့ရပဲလွတ်မြောက်ခွင့်ရခဲ့တယ်လို့သိရှိရပါတယ်ရှင်။ကမ္ဘာ့ဘောလုံးဖွဲ့ချုပ် FIFA ရဲ့နိုဝင်ဘာလကမ္ဘာအဆင့်သတ်မှတ်ချက်တွေကိုထုတ်ပြန်ကြေညာခဲ့ရမှာတော့တောင်အမေရိကစုံချေစစ်ပွဲတွေမှာရလဒ်တွေဆိုးရနေပြီးဝေဖန်ခံနေရတဲ့အာဂျင်တီးနာတင်ဟာကမ္ဘာအဆင့်တနေရာမှာပဲဆက်လက်ရပ်တည်နေတယ်လို့သိရပါတယ်။အခုနှစ်ဇူလိုင်လမှာကမ္ဘာအဆင့်6နေရာအထိရောက်ရှိသွားခဲ့တဲ့နာမည်ကြီးဘရာဇီးအသင်းဟာကမ္ဘာဖလားချန်ပီယံဂျာမနီကိုကျော်ဖြတ်ပြီးကမ္ဘာအဆင့်2နေရာအထိပြန်လည်ရောက်ရှိလာခဲ့တယ်လို့ထိတ်ဆုံးစေနေရာမှာတောင်အမေရိကအသင်း5သင်းအထိရပ်တည်နေတာကိုတွေ့ရပါတယ်။ကမ္ဘာချန်ပီယံဟောင်းစပိန်ကကမ္ဘာအဆင့်10ဥရောပချန်ပီယံပေါ်တူဂီကကမ္ဘာအဆင့်10နဲ့နာမည်ကြီးအင်္ဂလန်ကကမ္ဘာအဆင့်13နေရာမှာအသီးသီးရပ်တည်နေကြပါတယ်။မြန်မာလယ်ရွေးစင်အသင်းကတော့အဆင့်10အဆင့်အထိကျဆင်းသွားခဲ့ပြီးနိုဝင်ဘာလကမ္ဘာအဆင့်သတ်မှတ်ချက်မှာအဆင့်166နေရာမှာရှိနေကြောင်းသိရှိရပါတယ်ရှင်။အခုနှစ်အတွက်ချင်းမြင့်မယ်အကောင်းဆုံးသွင်းကိုစု FIFA Push ကစုအတွက်စကားရင်းဆေးဦးစီးရင်ထွက်ပေါ်လာပြီဖြစ်ပါတယ်ဒီစကားရင်းဆေးဦးစီးရင်မှာ Maxi, Neymar, Sonny Kroos, Robinson ကနူးတို့သွင်းယူခဲ့တဲ့သွင်းကိုတွေပါဝင်ခဲ့ပါတယ်အခုနှစ်အတွက် FIFA Push ကစုရရှိတဲ့သူကို Volunteer စုချင်းမြင့်မယ်နောက်နှစ်ဇန်နဝါရီမှာကြေညာသွားမှာဖြစ်ပါတယ်2016ခုနှစ်အတွက်အကောင်းဆုံးသွင်းကိုတွေကို FIFA ရဲ့တရားဝင် website မှာအခုလိုပဲစုစည်းတင်ဆက်ထားပါတယ်ရှင်ရှင်ပြိုင်မဲ့မလေးရှားနဲ့ပွဲဟောင်းအလွန်ခက်ခဲတဲ့ပွဲစဉ်ဖြစ်ပြီးမိမိတို့အသည်ပြိုင်ပွဲကနေမခွာခြင်းနဲ့အတွက်အကောင်းဆုံးရှင်ပြိုင်သွားမှာဖြစ်တယ်လို့မြန်မာနီးပြကယ်စီစီကပြောပါတယ်ဒီကနေ့ပြုလုပ်တဲ့ပွဲကြိုသတင်းစာရှင်းလင်းပွဲမှာအခုလိုပြောဆိုခဲ့တာဖြစ်ပါတယ်။ VNN နဲ့ပွဲမှာကစားခဲ့တဲ့မလေးရှားအသင်းရဲ့ဆွမ်းဆောင်ရေးကိုလည်းသဘောကျမိတယ်လို့မြန်မာနီးပြကဆိုပါတယ်။မလေးရှားနီးပြ UNG ဆွေကတော့ဒီပွဲဟာနှစ်သင်းလုံးအတွက်ရလက်ကောင်းဖို့လိုတယ်လို့ပွဲကြိုသတင်းစာရှင်းလင်းပွဲမှာပြောပါတယ်။ဒါအပြင်အင်ကွေးမှာကစားရတဲ့အသင်းကအမြင့်တဲ့အသာချက်ရှိတယ်လို့လည်းမလေးရှားနီးပြကထပ်မံပြောဆိုခဲ့ပါတယ်။မြန်မာအသင်းနဲ့မလေးရှားအသင်းတို့ဟာအုတ်စုခါဝဲမှာရမှတ်၃မှတ်ရရှိလာခြင်းတူညီပေမဲ့ဂိုးကွာထားကြတဲ့မြန်မာအသင်းကဒုတိယနဲ့မလေးရှားအသင်းကတတိယနေရာမှာရပ်တည်နေတာဖြစ်ပါတယ်။အုတ်စုခါဝေးကပွဲစဉ်တစ်ပွဲဖြစ်တဲ့ VNL အသင်းနဲ့ကမ်ဘောဒီးယားအသင်းတို့ရဲ့ပွဲစဉ်ကိုမနေ့ပြန်နေပြည်တော်မှာရှင်ပြိုင်သွားမှာဖြစ်တယ်လို့သိရှိရပါတယ်ရှင်။ဘုံမောင်အသင်းရဲ့ကွင်းလေကစားသမားဂျက်ဂွီရှာယားကလာမယ့်တနင်္ဂနွေနေ့မှာကစားရမယ့်အသင်းဟောင်းအာဆနယ်နဲ့ပွဲစဉ်မှာအာဆနယ်ရဲ့အရှုံးကိုမြင်ကျင်တယ်လို့ထုတ်ဖော်ပြောဆိုလိုက်ပါတယ်။အာဆနယ်အသင်းရဲ့ငွေမွေးချန်ပေါက်ကစားသမားတဦးဖြစ်ပြီးအာဆနယ်အတွက်105ပွဲအထိပါဝင်ကစားပေးထားတဲ့ဝူရှိုင်းယားဟောင်းဒီနေ့ဘောလုံးရာသီအစမှာဘုံမောက်အသင်းကိုအငှားချခံထားရတဲ့ကစားသမားတဦးဖြစ်ပါတယ်
တနင်္ဂနွေနေ့မှာအသင်းဟောင်းနဲ့ပြန်လည်ရင်ဆိုင်ရမယ့်အခြေအနေကိုမေးမြန်းတဲ့အခါမှာတော့ Wilshire ကသူဟာ professional ဘောလုံးသမားတဦးဖြစ်ပြီးလက်ရှိအချိန်မှာပုံမောက်အသင်းကိုကိုယ်စားပြုထားတာကြောင့် Arsenal ကိုအနိုင်မကစားမယ်လို့ပြောသွားခဲ့တာပဲဖြစ်ပါတယ်ရှင်အားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ဒီကနေ့ည10နာရီအချိန်မှာလည်းသတင်းအစီအစဉ်အသစ်တွေကိုထုတ်လွှင့်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုနိုင်ပါတယ်ပရိသတ်များအားလုံးရှင်းလင်းချမ်းမြေ့ကြပါစေရှင်